ချက်စီးအသင်းရဲ့ဂိုတမကေပါကမန်စီးတီးအသင်းနဲ့ကစားခဲ့တဲ့လီဗလာပိုလူပွဲစဉ်ကဖြစ်ရဟာနီးပြဆာရီနဲ့နားလည်မှုလွှဲမှားခဲ့ခြင်းသာဖြစ်ပြီးနီးပြကိုစန့်ကျင်လို့တဲ့ရွေးချက်မျိုးမရှိဘူးလို့ရှင်းလင်းပြောကြားခဲ့ပါတယ်။မန်စီးတီးနဲ့ချက်စီးတို့ကစားခဲ့တဲ့လီဗလာပိုလူပွဲရဲ့အချိန်ပိုမိနစ်30မှာချက်စီးဂိုတမကေပါကကြံ့ခိုင်မှုမပြေဝရတဲ့ပုံစံမျိုးရှိနေတဲ့အတွက်နီးပ
ပြေဝနေသေးတယ်ဆိုတာကိုအကြောင်းကြားခဲ့တာဖြစ်ပြီးနီးပြားရဲ့ဆုံးဖြတ်ချက်ကိုစန့်ကျင်လို့တဲ့ဆန္ဒမရှိခဲ့ဘူးလို့ရှင်းလင်းပြောကြားခဲ့ပါတယ်။ကဲပါကမန်နေဂျာရဲ့ဆုံးဖြတ်ချက်ကိုစန့်ကျင်မှုမရှိရခဲ့ပါဘူး။နီးပြားကိုလည်းကျွန်တော်ပြောခဲ့ပြီးဒါကနားလည်မှုလွှဲမှားခဲ့တာဖြစ်ပါတယ်။ပြီးတော့လူစားလဲတာကိုငင်းဆန်ခဲ့တာလည်းမဟုတ်ဘူး။ကျွန်တော်ကောင်းကောင်းကစားနိုင်သေးတယ်ဆိုတာကိုလှမ်းပြောခဲ့တာပါ။တီဗီနဲ့လူမှုကွန်ရက်မှာပြောနေတဲ့အရာတွေကိုကျွန်တော်နားလည်ပါတယ်။ဒါပေမဲ့နီးပြားကိုစန့်ကျင်မှုကျွန်တော်မရှိရခဲ့ပါဘူးလို့ပြောကြားခဲ့ပါတယ်။ဆာရီကလည်းသူ့အနေနဲ့ကဲပါမှာဒဏ်ရာပြဿနာရှိရလို့ယူဆတဲ့အတွက်လူစားလဲဖို့စီစဉ်ခဲ့တာဖြစ်ပြီးကြီးမားတဲ့နားလည်မှုလွှဲမှားခြင်းဖြစ်ခဲ့တယ်လို့ပြောကြခဲ့ပါတယ်။မန်စီးတီးနဲ့ချက်စီးကစားခဲ့တဲ့လီဖလာဘိုလူပွဲမှာပွဲချိန်မိနစ်90အပြင်အချိန်ပိုမှာပါဂိုးမရှိသေးကြခဲ့တဲ့အတွက်ပန်နတီအဆုံးဖြတ်ခံယူခဲ့ရပြီးမန်စီးတီးအသင်းက၄-3ဂိုးနဲ့အနိုင်ရကလီဖလာကိုရယူနိုင်ခဲ့ပါတယ်။